搬到的不是木匠了，对吧？他也木的，哎，在看木的这里啊，啊，都是木了。ကျွန်တော်တို့ဖန်ခံရာ၂လပိုင်း28ရက်နေပါเนาะဖန်ခံရတဲ့လူကြီးကကျွန်တော်အပါဝင်6ယောက်ပေါ့အဲ PDF ကလေးတွေကိုလက်ခေါ်နဲ့အဲဝလီမြိုင်မှာကျွန်တော်ဖန်ခံရတာပေါ့เนาะနောက်ကျွန်တော်တို့ဖန်ပြီးတော့ဝလီမြိုင် Yes Gun မှာချုပ်နှောင်တယ်ဝလီမြိုင် Yes Gun မှာချုပ်နှောင်ပြီးတော့ကျွန်တော်တို့တပတ်လောက်အကြာပေါ့ကျွန်တော်ထင်တာပေါ့တပတ်လောက်အကြာမှာကျွန်တော်တို့အဲစစ်တပ်ကနေပြီးတော့တို့အရာရှိလို့ထင်ရတဲ့လူတယောက်လာပြောပြတယ်လာပြောပြတယ်ဘယ်လိုပြောပြလဲကျွန်တော်တို့ဖန်စီဖို့26ရက်နေ့နှစ်လပိုင်း26ရက်နေ့တည်းသတင်းပေးထားတယ်အဲအောင်အောင်ကြိုးကနေပြီးတော့သတင်းပေးထားတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဖမ်းမိတာနှစ်လပိုင်း28ရက်နေ့ညနေ 9:45 မှာဖမ်းမိတယ်အဲ့မှာဘယ်လောက်ကြာလဲဆိုတော့ကျွန်တော်တို့3လနဲ့73ရက်ကြာတယ်ဗျကျွန်တော်တော့အိမ်အထွက်လာပြီးတော့အကုန်လုံးကဒီတော်လိုင်းကြီးကို80လောက်ဖို့ပဲတွေးတယ်ကျွန်တော်အသက်ခန္ဓာတည်မြဲနေသေးတယ်ကျွန်တော်ဒီတော်လိုင်းကိုဆက်လက်လှုပ်ဆောင်မယ်ပြီးတော့ကျွန်တော်ကမြန်မာနိုင်ငံရဲတပ်ဖွဲ့ဝင်တယောက်ဖြစ်ခဲ့တဲ့အတွက်ကျွန်တော်ကပို့ပြီးတော့ပြည်သူတွေထက်ကျွန်တော်ပို့လုံးတင်တယ်လို့ကိုကိုကိုထင်တယ်ကျွန်တော်မြန်မာနိုင်ငံရဲတပ်ဖွဲ့ကိုချစ်လို့ဝင်ခဲ့တယ်ဒါပေမဲ့ကျွန်တော်အရင်လဲဝန္ဒနာပါခဲ့တယ်ဒါပေမဲ့အဲ့လိုမျိုးမတရားနှိပ်စက်တာတော့ကျွန်တော်လက်ပိုက်မကြည့်နိုင်ဘူးဘာကြောင့်လဲဆိုတော့သူတို့ကလူသားမဆန်တဲ့ပုံစံတွေကတအားများလာတနေ့နဲ့တနေ့ပို့ပို့ဆိုးလာတယ်ကျွန်တော်ပုံမှန်လင်းပြောရင်ဗျာအခုမြန်မာနိုင်ငံရဲတပ်ဖွဲ့ဝင်တွေကအခုဆိုလို့ရှိရင်ဘယ်လိုပြောမှာဆိုတော့ဂျိုးမပါတဲ့တလိမ့်ဆန်လို့ပဲကျွန်တော်ပြောချင်တယ်ဘာကြောင့်လဲဆိုတော့ကိုယ်ခန္ဓာကိုယ်နဲ့သူများစိတ်ကိုယ်ကိုယ်တိုင်လည်းဒါလှုပ်ချင်မိမယ်လှုပ်လို့မရဘူးဒါပေမဲ့သူများခိုင်းတာမလှုပ်ချင်မိမယ်လှုပ်နေရတယ်စတက်ကူလာရှိရနေပြားပြီးတော့ကျွန်တော်တို့ဖန်နေဖန်နေချိန်မှာအမစုကလီတာစုကလီတာအနေပိုင်းနဲ့ဖြစ်တဲ့အတွက်စုကလီတာပူသွားနေပြီးကျွန်တော်တို့လာခေါ်သွားပြီးတော့ဘောလီချုံထဲမှာချုပ်ထားခဲ့ရတယ်။ဟောဘလူချုံတွေ့ခဲ့ရလဲဆိုတော့အခက်ခဲရတော့ရှိရပါဘောသူတို့အများစိတ်တက်ကူလေးအများရိုက်ချိုးတယ်။ဒီထဲမှာသူတို့ရေမူးလာရပါတယ်ဆိုလို့ရှိရင်ကိုယ်ယူလာပြီးတော့ဆဲလာဟဲလာတော့လုပ်တယ်။ဟိုစုကလီတာပူဆိုရင်အိုက်ပူလို့ရှိရင်အခုဖန်နေတယ်ဒီမှာအိုက်ပူကမပါခင်အိုက်ပူကလူမြောက်သွားကျွန်တော်တို့အိုက်ပူလူချင်တာကျွန်တော်တို့အမြင်လာပြီဆိုလို့ရှိရင်ဆဲရဟောဟုတ်တယ်တွေ့နေမှာစိတ်ကြုံနေရချုပ်ခံရတယ်ဟောလူငယ်ဆိုတော့နိုင်ငံမျိုးသက်တွေခေါင်းဆောင်မယ်ကိုကိုယ်တိုင်ကကြိုးစားအထုမယ်ကိုယ့်ရဲ့လူမျိုးမှုကိုကိုယ့်ရဲ့နောက်မျိုးသက်တွေလူမျိုးမှုအတွက်ကိုယ်တိုင်ကြိုးစားမှရမယ်လीအဲ့တော့ကျွန်တော်တို့ကနောက်မလုပ်သေးတဲ့လူငယ်တွေလောက်ပါလို့ကျွန်တော်တိုက်တွန်းနေတယ်ဟာဘာလဲဆက်လုပ်ဖို့အစီအစဉ်ရှိလဲကျွန်တော်တို့ခေါင်းဆောင်နေပဲရှေ့ဆက်လက်တွဲသွားမယ်ကျွန်တော်တို့ခေါင်းဆောင်တိုင်းကျွန်တော်တို့လုပ်မယ်ဒီကျွန်တော်နိုင်ငံဦးရယ်ဆက်လုပ်ပါမယ်တော်လိုင်းရယ်ဆက်လုပ်မယ်လည်းလည်းဆက်ကြမယ်ကျွန်တော်ကြားတဲ့လောက်ကတော့ကျွန်တော်တို့ကိုသူတို့အဲ့ကနေဘယ်ကိုပို့မလဲဆိုတော့ဒီမြောက်ရီကိုပို့မယ်မြောက်ရီနေမှာတစင်သူတို့စစ်ကြောကြီးပို့ကောင်ပို့မယ်ပို့ပြီးရင်ကျွန်တော်တို့ထောင်ပို့ရင်ပို့မယ်ဘယ်လိုဖြစ်လာမလဲဆိုတော့ကျွန်တော်မသိဘူးပေါ့နော်အဲ့ဒီမှာကျွန်တော်တို့ဆက်ဆံနေတဲ့အခါမှာတော့ဟိုဘယ်လိုပြောမလဲစူးလီစခန်းကတော့ကျွန်တော်တို့လူတို့မဆက်ဆံဘူးသမင်းကျူးတဲ့အခါမှာတီကောင်ပါရာတွေကိုဒီလိုမျိုးအစားတောက်တော်တော်ဆင်းရခဲ့တယ်ကျွန်တော်တို့ကံကောင်းတာကကြားမှာတိုက်ပွဲတွေဖြစ်နေတဲ့အခါကျတော့ကျွန်တော်တို့ပို့ဖို့လမ်းကြောင်းကအဆင်မပြေဘူးမပြေတဲ့အတွက်ကျွန်တော်တို့မပို့ပါဘူးမပို့တော့ကျွန်တော်အဲ့ထဲမှာကြာသွားတာကြာသွားတဲ့အချိန်မှာဒီကလေကျွန်တော်တို့ရှိနေတဲ့ဆွဲသတင်းကလေရတဲ့အခါကျတော့စကန်အောင်တစ်ခါလေးဝင်စီကျွန်တော်တို့ဝင်ရောက်ကဲထုတ်ပေးခဲ့တာပါကိုတည်လူလို့သတ်မှတ်ထားတဲ့နေရာကနေပြန်ပြီးလွတ်မြောက်လာတဲ့အခါကျတော့အတားမသိဘူးလားကိုလာခဲ့တဲ့သူတွေကလေအဲ့ထဲမှာကိုရဲဘော်ကြီးလည်းပါတယ်ကိုတငယ်ချင်းတွေလည်းပါတယ်ရဲဘော်ရဲဘက်တွေတပုံလုံးပါအကုန်လုံးပါတဲ့အခါကျတော့ပို့ပြီးဝန်းလာတယ်မျက်ရည်ပါကြားရတယ်ပေါ့ဒီထဲမှာဆိုလို့ရှိရင်အခုလာခဲ့တဲ့ထဲမှာအဖိုးကဘူဆာလုံးလို့ပါတဲ့ခါကျတော့ဘူဆာလုံးကလည်းဟာမင်းလားအဖမ်းခံရတာအဲ့တော့မှတွေ့ပြီးကျွန်တော်ပြေးဖက်ပါနေလို့စားလေးဝမ်းသာတယ်ဟိုကျေးဇူးလေးတကယ်တင်တယ်ပေါ့နော်ဒါအခုဆိုလည်းဒီမှာဒါပထမဆုံးလို့လည်းကျွန်တော်တို့ကထင်တယ်ကျွန်တော်တို့တနိုင်ငံလုံးမှာပထမဆုံးစကန်ရနေပြန်ပြီးလွတ်မြောက်လာတယ်ဆိုတော့ကျွန်တော်တို့လည်းထင်တာ哦ကျွန်တော်တို့ရဲဘော်တွေတော်တော်များများကိုမျက်စိရှိရင်ကြားခဲ့တဲ့အခါကျတော့ကျွန်တော်တော့မဆုံးနိုင်ဘူးသူတို့ကကျွန်တော်တို့မှာစူးစမ်းမဲ့တောင်းမှရှိတယ်သူတို့ကိုယ်တိုင်ပေးခဲ့တဲ့အသက်တွေဒီအလကားမဟုတ်ဘူးကျွန်တော်တို့ရဲဘော်တွေအကုန်လုံးရဲ့အသက်ကတန်ဖိုးရှိတယ်အဲ့တော့ကျွန်တော်ဘိုင်ရင်နီးနေပဲဖြစ်ဖြစ်ရှေ့ဆက်သွားမယ်နောက်လည်းမဆုံနိုင်ဘူးရှေ့ဆက်လုပ်သွားရမယ်ဒီတော်လိုင်းကြီးဖြစ်တည်လာတာဒီတူတူလေးတော့ဖြစ်တည်လာမှာမဟုတ်အသက်ပေါင်းများစွာရင်းနေပြီးဖြစ်တည်လာတဲ့တော်လိုင်းကြီးဖြစ်တဲ့အတွက်ဘယ်သူမှလည်းနောက်မဆုံစေချင်စိတ်သက်လည်းမကြစေဘူးဟိုကျွန်တော်လုပ်ရင်ဖြစ်ဖို့ဖြစ်တယ်ဖြစ်အောင်လုပ်ဖို့ပဲလုပ်တယ်ကျွန်တော်မှခံစားချက်တွေရှိတယ်နာကြီးချက်တွေရှိတယ်သို့တော်ဒါဒီနာကြီးချက်ကြောင့်ကျွန်တော်တော့ခုတာလည်းမဟုတ်ဘူးခံစားချက်ကြောင့်တော့ခုတာလည်းမဟုတ်ဘူးကျွန်တော်တော့ခုလာရတာဒီစစ်အာဏာရှင်စနစ်ဒီမရှိတဲ့တော့ဘူးဆိုတော့အတိတ်ရဲ့တာဝန်တွေဒါဒီကျွန်တော်ကိုယ်တိုင်လက်ခံမယ်တာဝန်တွေဒီတောင်ဝင်ကြောင့်ကျွန်တော်ဆက်အာနာရှင်ကိုတိုက်ထုတ်သွားအောင်အခုချိန်ပဲဖြစ်ဖြစ်နောက်တစ်ချိန်ပဲဘယ်ချိန်ပဲဖြစ်ဖြစ်အာနာရှင်စနစ်ဆိုတာရှိနေသူဘယ်အာနာရှင်ကိုဆိုကျွန်တော်တိုက်ထုတ်သွားအောင်